တမရော်ရေအီဒုတိယမြောက်ရှင်ကုန်တင်မောမင်းရဲစော်ထင်ပါဝင်စည်ရည်ရင်60ဒီဇမ24ရက်ကတက်တော်ဝင်ခဲ့ပါတယ်တက်တော်ဝင်ခဲ့တဲ့စည်ရည်ရင်မြောက်မှာရှင်ကုန်တင်မောစည်ရည်ရင်မင်းရဲစော်ထင်ကန်လုံရည်ရင်တစီမြေတွင်သွားကင်းလှည့်ရည်နှစ်စီနဲ့မြေတွင်အမြန်သွား ကဲလေနစီရိုဖြစ်ကြောင်းသိရပါတယ်ဒီဇမ24မှာကြာရွတ်တဲ့80နှစ်မြေတွင်အမြန်သွားကဲလေနစီရိုဖြစ်ကြောင်းသိရပါတယ်ဒီဇမ24မှာကြာရွတ်တဲ့80နှစ်မြေတွင်အမြန်သွားကဲလေနစီရိုဖြစ်ကြောင်းသိရပါတယ်မြန်မာတမရော်ရေရင်ပထမဆုံးရေငုပ်သင်္ဘောစီရင်ဖြစ်တဲ့မင်းရဲ့တင်ကတူကို2020ပြည့်နှစ်ဒီဇမ24ရက်ကတက်တော်ဝင်ခဲ့ပြီးမင်းရဲ့တင်ကတူစီရင်ရင် ကီလိုအဆင့်ဒီဇယ်လျှက်စက်မျိုးစားဖြစ်ကာချက်ခင်ဆိုဗီယက်ပြည်ထောင်စုထုတ်ဖြစ်ကာအိန္ဒိယတမရော်ရင်တက်တော်ဝင်သုံးပြုထားပြီးအိန္ဒိယနိုင်ငံ၌အဆင့်မြင့်တင်ကမြန်မာနိုင်ငံသို့ပြန်လည်လွှဲပြောင်းပေးခြင်းဖြစ်ပြီးယခုတက်တော်ဝင်ခဲ့တဲ့ရင်းငုပ်သင်္ဘောမင်းရဲစော်ထင်ဟာမြေတီနိုင်ငံထုံးနှင့်မြေတီအမျိုးအစားဖြစ်သည့်ဂုဏ်မှုထုတ်ပြန်ခဲ့ခြင်းမရှိပါရင်းငုပ်သင်္
ဒီလုပ်ငန်းများတွင်လည်းအကျိုးရှိစွာအသုံးချရန်လိုအပ်မည်ဖြစ်ကြောင်းတက်တော်ဝင်ခြင်းအခမ်းအနားတွင်ဗိုလ်ချုပ်မှုကြီးမြင့်အောင်လိုက်ကပြောကြားပါသည်။တမရော်ရေရင်ရှင်ကုတ်တင်မောတပ်ဖွဲ့တိဆောက်ရေးအတွက်ရခိုင်တမရော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မှုကြီးတန်းရွှေလက်ထက်ကလေးကလူတိုင်းမြင့်များကိုစိုးတင်ပြဆိုင်မှုအနေဖြင့်လေ့ကျင့်မှုများကိုဆောင်ရွက်နိုင်ခဲ့ခြင်းဖြစ်သည့်ဖြ